จำไม่ได้ลาเพียอะลาเพียชั่วโมงเดี๋ยวพี่รอตัวเด็กช้านี่ซาไล่ป่ะไหมพ่อมองเพียไม่เอาอยู่ยากเลยแค่นาสีเสียงชาวยาตรีประเด็นที่ยาดีอายุการที่มีมุกดูแต่สีในเจ้าหูตัวกลางเส้นพี่ธรรมะเล็กจะบูชาเจ้าสีเสียงพี่ป่ะเลยเพียဒုက္ခဆိုတာတဲ့ပါဇက်ပြေးပြေးချာတွဲလဲနဲ့ကွမနေ့ဟာရဲ့အဆက်မနေ့တော့သူတို့ FFR နဲ့ FMRI နဲ့တိုင်းနေတိုင်းပြီးတော့ data utility မှတ်သားထားတဲ့အဲ့တော့သူရတနာသူရတီတွေဘာပြောလဲလို့ဆို researchers found the people in mindfulness group that score better on the pre-Alzheimer's test that and in turn had increases in neural activity in the default network of the brain, as well as the between hippocampus memory center hippocampus go through memory center လို့ဒီလိုသုံးထားတယ်ဒီမှာသူတွေဒီဘာတွေ့လဲလို့ဆိုတော့တဲ့เนาะသတိပဋ္ဌာန် group မှာသတိပဋ္ဌာန် ਨੇ ဟိုစမ်းသပ်နေတဲ့လေလာသူရေသနာလုံနေတဲ့သေပ္ပံ group တွေကလူတွေမှာဘာဖြစ်လဲလို့ဆိုတော့ Alzheimer pre Alzheimer test မှာ better score better ပို့ပြီးတော့ရပ်မှတ်ကောင်းတယ်တဲ့နော်တခြား group တစ်ခုရှိတယ်တခြား group တစ်ခုကအဲ့ဒီမှာမနေ့ကတည်းကပါသွားပြီဟာကျမ်းမာရေး group ကျမ်းမာရေး group နဲ့တရားထိုင်တဲ့ group ဟိုမြန်မာလိုနားလည်အောင်ပြောတော့စေးစားနေတဲ့အုပ်စုနဲ့သတိပဋ္ဌာန်အားထုတ်တဲ့အုပ်စုနားလားဒီမှာပြန်ရတ္တိပဒံအထုတ်တဲ့အုပ်စုဘက်မှာဘာဖြစ်လဲလို့ဆို pre alzheimer test မှာအဲရမှတ်ပိုကောင်းတယ်တဲ့အဲစေးစားတဲ့အုပ်စုနဲ့ရှင်လို့ရှိရင်တကယ်တို့ရဲ့ဒီအိုတို့အုံနော်ရဲ့ default network ပုံမှန်ဖြစ်နေကြတိုင်းဖြစ်နေတဲ့အုံနော်ရဲ့အစိတ်ပိုင်းထဲမှာလည်း neural activity တွေကပိုပြီးတော့တိုးတက်နေတာကိုတွေ့ရတယ်တဲ့ and as well as between the hippocampus and the cortical parts of the brain. Hippocampus လို့ခေါ်တဲ့အဲ့ဒီ memory center, အသိဉာဏ်၊မှတ်ဉာဏ်စံ၊မှတ်ဉာဏ်အတွက်အသိဉာဏ်အတွက်အဆုံးဖြတ်ချက်တွေလုပ်တဲ့ဉာဏ်ပညာအစိတ်ပိုင်းပေါ့လေ။အဲ့ဒီဘိုင်းမှာလည်းပဲအဲ့ဒီအပိုင်းနဲ့နောက်တစ်ခါ the cortical parts of the brain နဲ့အုံနှောက်ရဲ့ဒီအရင်ကွန်ဘက်နဲ့နီးတဲ့အပိုင်းပေါ့နော်။အဲ့ဒီနှစ်ခုကြားမှာလည်းပဲရမှတ်ကောင်းတဲ့ဟောတွေ့ပါတယ်တဲ့။အသုံးချက်ပေါ့နော်ပထမတစ်ချက်က pre alzheimer test မှာသတိပဋ္ဌာန်ကပိုကောင်းတယ်အဲ့တော့ဒါဘာလို့ဆိုလို့ခြင်းနေတယ်လဲဆိုတော့ကြာသတိပဋ္ဌာန်တရားအားထုတ်ခြင်းဒီ alzheimer သမားတွေအတွက်စိတ်တလက်တဲ့ဘွယ်ဖြစ်တယ်လို့ဒီလိုမှတ်လို့ရတယ်ဟုတ်လားဒီမှာပြန်alzheimer ဖြစ်နေဘူးတဲ့ဒါကြောင့်မို့ဒီအသက်တွေကကြီးလာပြီတချို့ဆိုကိုယ်တငယ်ချင်းတွေဒါမျိုးတွေရှိကောင်းရှိမယ်ဒါဆိုသူတို့အားထုတ်တဲ့နာပေါ့နော်အသက်ကြီးရင်ဘာပဲအားကတရားပဲအားကိုးရတာအဲ့တရားကိုအားကိုးရင်လည်းပဲကိုယ်ယောဂလည်းတက်တာမယ်ဆိုလုံးတဲ့နာပေါ့ဒါပေမဲ့ခက်တာကဗမာပြည်မှာအဲ့ဒီအသိဉာဏ်ကတော်တော်ကိုဝေးသေးတယ်နားလားကျမဖျားဖျားတော်တော်ကိုဝေးသေးတယ်သူတို့ကဟေးအဲ့လိုလုံမလားအဲအဲ့လိုလုံမလားခုနလိုပေါ်လေရောတပြေပန်းလေးနဲ့ငပြောပန်းလေးအုံပန်းလေးလုံမလားဆိုအဲ့ငပြေတပြေပန်းလေးငပြောပန်းအုံပန်းလေးတမများတယ်ဘုဒ္ဓဘုရားကြီးကတကယ်ပညာတတ်ကြီးတော်ဝင်အမျိုးနွယ်ကြီးနားလားကျမဖျားတကယ်လက်တွေ့ကြာဖြစ်ဒီဥရောပကရိုက်ထားတဲ့ little buddha ဆိုတဲ့ဗုဒ္ဓဝင်များသွားကြည့်လို့ရင်သိကျက်တည်ရှိတာသူတို့တကယ်ကိုဟိုပါပေါ့နော်ကျုပ်ရှင်လို့ကိုကျုပ်ရှင်ရိုက်တယ်လို့ကိုတကယ်ကိုမှန်ဖြစ်မှန်လို့ရိုက်ထားတာသိကောင်းတာကြည့်လို့အဲ့ဒါဒီအိုလူလူနာတွေလူသေးတွေမြင်နမိတ်ကြီးလေးပါးတွေမြင်ပြီးတော့သူကြောက်နေရတာငါလည်းအဲ့လိုဖြစ်ဦးမလားဆန္ဒဆိုတာအလုံးသိတယ်အာတဲ့မင်းသားလူမှန်သမျှပဲတတ္တဝါမှန်သမျှဒီလိုပဲဖြစ်ရမှာပေါ့ဆိုသူအာငါဘာလို့တားရမသိတာလဲငါနန်းတော်ထဲမှာနေပြီးငါတတိုင်းပြင်မဲ့မှာတော့လူတွေရဲ့ဆင်းရဲလို့မွဲ့တေးလို့ငတ်လို့ပြက်လို့အဲနဲ့တတိုင်းကြီးရဲ့အတွင်းထဲမှာကျတော့လူတွေကဘလို့ဖြစ်လို့ပေါ့နော်အဲ့လူတွေအဲသူတို့အဲ့ဒီခေတ်ကအဲ့ဒီခါအဲ့ဒီမှာသူအဆင်မပြေတော့နောက်ဆုံးတော့ကဲဒီဒုက္ခတွေလွတ်မြောက်ရငါတောထွက်မှရမယ်ဆိုတော့တောထွက်ပြီးတရားအားထုတ်ရင်လည်းဖြစ်လာတာဆိုတော့တကယ်ပညာတဲ့ကြီးရဲ့အဲ့ဒီညတဲ့ကြည့်လို့တဲ့စကားကြနားမထောင်ကြပါနဲ့မဟုတ်တယ်ချောင်းနားထောင်တာသုံးချက်မှတ်ရပါမယ် pre alzheimer မှာရမှတ်ကောင်းတယ်နောက်တကဒီ default ပုံမှန် default network ဆိုတာအုံတော်ရဲ့ပုံမှန်လှုပ်ရှားမှုအပိုင်းမှာလဲအာယုံတွေရဲ့လှုပ်ဆောင်ချက်သည်အာယုံကြောတွေရဲ့လှုပ်ဆောင်ချက်သည်တိုးတက်မှုရှိတယ်နောက်သတိပဋ္ဌာန်မှာ pre alzheimer test မှာရမှတ်ကောင်းတယ်အုံတော်ရဲ့ပုံမှန်လုပ်နေတဲ့လှုပ်ရှားမှုအာယုံကြောလှုပ်ရှားမှုတွေမှာလဲအဲတိုးတက်မှုရှိတယ်
Nah, dekah, ibu kampus ni, di ibu kampus ni mana si, apa dia ni mana si bayi, ono si bayi ni, ono ya iye gon baga si bayi, kau tu kau sa, apa ya ono ya iye gon ni ni bayi bano, eri bayi ni malay, tuh temu eri bayi ni malay, eri nak ku jah malay be, eh tuh temu si le so dah, tuh itu barai, eh dah, nasi nasi macam cara, tadi bilang dia atau je, ono tuh te te so dah, roda, piolum ya ulah. Jadi itu je. Aida mama di, esaima lo yoga mewu dua terus santai dah. Oh, sozo adui lo dua santai dah. Isi dia si jo dua santai dah. Tuan itu santai kaya. Air je malay. Tapi pun dia atau cina. Dia ada gua piak dah tak piak ke manage lo nene sorry. Babi dah sura. Kau secoba yoga ni terus esaima ni. Nala. The meta-analysis, the research has found that mindfulness-based programs, akuna jama ini sisa ni le, sita ni le, ozushi le, teripan cikane, teripan cikane program ni mah life pa, biro santa kane tu si le, no, teripan cikane bi santa le, season ni mah pa le, santa kane tu le, ada orang help adults overall have better executive functioning, you know. And memory, executive functioning so that onoma, gray matter, now that guy, the hippocampus, to now prefrontal cortex, to area, you do executive functioning, look for that. Luye, look, shamuri go, do a usom, you know, the executive functions are executives, let's go on, do lure, do a mea jenny with a baku, a mea sano, a mea miaro, did the hotel longa lo de the data, usom. Usang puisi, nak lah. Terima kasih. Jalan diulai aja. Terima kasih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 . Jangan nama sanda kampar weni le tu dia, bapa le. Jadi tayu ciri le tu dia. Tahu kupi dia lo tu le. Yoyo ramu overall, golong tu tahu kupi dia. Biar have a better executive function ini. Di eksekutif kau ya, orang no ya, tinya apa yang saya sumpah cecah le apa ini, no, biasa na problem solving sura apa ini, biasa na solution le apa ini, H A apa ini mah, tu dia tinya ni lower le apa ini, bukan? Executive functioning sura, tinya ni lower le apa ini, memory apa ini mah, bukan ni dah tu ya, ada better lu biar le, no, better executive functioning and better memory bukan? Bukan ni sura tu ya, apa ni le, and that these findings they hold even for older adults, adults lu biologi yang sejauh ni kan ni, sejauh ni kan ni biro mah caw seri mah, ada pun ni mah. Tu ada lolo ni dek juga, no. Sejauh ni kan ni caw seri tu dah tu adults tu mana. Eri ni caw seri, caw seri ni sebenarnya caw seri bensin ada banyak. Ada older adults lu korang. Boleh dek, boleh juga yaudah dunia body lu ni banyak. Eh, di mana adults lo korang, yang jauh tu deh mana, tuh deh ramah, bule, bapa tuh deh deh leh suruh. Ada yang ciri deh tuh deh ramah, di tuh si je deh ya. Ada yang ciri deh tuh deh tuh deh ramah, ada. Di lom yo kaum moni deh suruh, ozaku tuh ya barai elu dah. Mere analysis ka, ada sih pihal lila, ada sih pihal lila. Ada tuh deh dia elu tuh ya barai, no. Dia, dia atau cendih, tu korang ngah kaum moni yang pih deh tuh. No, kod bari wajah kaum monari wajah pihatah. Tuah bahasa dia kan luma mui ni aga, ekili dah. No, kili dah. Lo bari doa bari do, ludiau ha tu patu ni ye mieta diali ne sime. No, tu patu ni ya ni biro mah halam hau dalu takuku jom tu kan saja mata mata pihlo sih. Eri cuma sa biro emotion ni pihatah. Eri emotion ni ekili dah. Nala. Maaf ya. Poni dah solusi no, kili dari itu defilements lo piannya apa no, elu mah piannya, defilements yang mienga, cecim mah mienu, emotion lo piannya buat apa buaya udah, nala. Maaf ya. Loba, loba lipsi deh, emotion mah, emotion mah, dengan kadek kena lipe, eh loba lipsi lah ni, usah kili dah we, nampu doa, doa lipsi deh, dalam emotion mah, nala. Maaf ya. Jalan emosi mana? Eh, doa apa sih lalu sih? Nee, doa ok le dah lalu korang. Eh, orang luha, pemaham yang tua tu nee, ni tadi yang lain nee, orang ini cacing lain nee re, tu ya pun kau sedih tu. Eh, ni mah, kuna ayam dua ada cognition ni mah, ayam dua ada retai sembilo, ayam dua ada mah, semua biru pola re kama, loba apa sih? Doa apa sih? Mana apa sih? Eh, dah mesri aja, eh masih ni nyanyang kau nee, eh nyanyang kau misalnya, oh, betul sih kaya dale, sura. Doa apa sih? Betul dia, kau betul sih kaya dale.
အခုသွေးတွေပွက်လာတယ်ကိုသွေးတွေဆူးလာတယ်အဲ့ဆူလာရာကနေပြီးတော့မှသွေးထဲမှာခုနကိုလက်စတရောတို့တိတ်များနေမယ်ခုနသွေးထဲမှာ clock တွေအတုံးအခဲတွေရှိမယ်အဲ့လိုဆိုရင်အဲ့ဒါသွေးကြောတွေပိတ်ပြီးတော့ကြင်ကြင်မတဟဲဟဲလောက်ပါအောင်ဆိုပြီးတော့မှဒေါသကြီးပြီးတော့ပုံလဲသွားတာတို့အသက်ကြီးလာရင်ပေါ့နော်ဘယ်လိုဖြစ်တော့မလားဖြစ်ပါတယ်ဗျာဆိုရင်တခါဒေါသကြီးရာကနေပြီးတော့သေအသက်ပါပါသွားတယ်အဲ့ဒါဒေါသဖြစ်လို့ဘာကောင်းကျိုးမှမရှိဘူးကိလေသာဖြစ်လို့ဘာကောင်းကျိုးမှမရှိဘူးအဲတရားထိုင်တာကတော့အဲ့ဒီအခြေခံကြတဲ့အစိတ်တော့ဖြစ်တယ်အဲ့ဒီကိလေသာတွေကိုဖယ်ရှားတာပဲအဲ့ဒါ mental toxic လို့ခေါ်မှာပေါ့စိတ်ပိုင်းဆိုင်ရာအစိတ်တော့တွေကိုဖယ်ပြစ်တာဒါကြောင့်မလို့ဘုန်းကြီးပြောတယ်မနဲ့မိုးလင်းလင်းညအိယာဝံလဲတရားလေးနဲ့အိပ်ပါအဲ့ဒါအစိတ်တော့ဖယ်အိပ်တာနားလားအမှန်ပါဗျာအဲအခုဒါဘုန်းကြီးကတော်တော်များများအလေးထားရနေဒီဘက်ကတော့အုပ်စုလိုက်ချက်အလေးထားရနေပြီလို့အဲဒီလိုဘုန်းကြီးနားလည်နေတယ်ပေါ့လေနော်အဲ့ဒါမလုတ်ဖဲတော့မနေရင်ဘို့ကောင်းတယ်မလို့ပါဘူးခင်ဗျာအဲလောက်ပါတော့ခင်ဗျာညအိယာဝင်လဲတရားလေးနဲ့အိဒါ man toxic ကိုဖဲပလိုက်တာမနေ့နိုးတာနဲ့တပြိုင်နဲ့တရားလေးနဲ့ပြန်ထလာအဲတရားလေးနဲ့ပြန်ထလာအဲ့ဒါအိယာနိုးချင်းအဲ့ရနုံနုံချင်းဘာမှမလုပ်သေးခင်ကို9မိနစ်လောက်စပြီးတော့စိတ်ကိုငြိမ်အောင်လှုပ်ထပြီးတော့မှတန်ရှင်းလို့ကိုလက်တန်ရှင်းလို့ပြီးရင်တခါဖရာကန်းလေးပြန်လာဒီတို့အုပ်စုကတော့ဖရာကန်းလေးမှတက်တက်ရပြန်လာထိုင်ကောင်းတယ်ဗောခဏအဲ့ရထားလဲဘာမှကိုမလုပ်ချင်မျက်နှာကိုမတင်စလူပြင်းတွေအတွက်ပို့ပြောရတာသူတို့တရားထိုင်တာမျက်နှာသစ်တယ်ဗောသူငါထိုင်မှာမဟုတ်တော့ဘူးသူကအဲ့တော့မျက်နှာမသစ်ခင်ကိုထိုင်ပြအောင်လို့အစ2မိနစ်2မိနစ်ကနေခု9မိနစ်ကနေခုနာယီဝက်ကိုဆွဲတင်လာတာနားလားကျမဖရာမအဲ့ဒါအဲ့လိုလုပ်နေပါဖြစ်လားခုနစိတ်ကအနောက်အစိတ်တော့တွေကိုဖယ်ပြစ်တာအစိတ်တော့တွေဖယ်ပြစ်တဲ့အတွက်ကြောင့်မို့လို့နော်အစိတ်တော့တွေဖယ်ပြစ်တဲ့အတွက်ကြောင့်မို့လို့ဘာဖြစ်လဲဆိုတော့ခုကျမ်းမာရေးမှာလာပြီးတော့အကျိုးသက်ရောက်မှုရှိတယ်ဟုတ်လားကျမဖရာအဲ့ဒါကကျမ်းမာရေးအကျိုးသက်ရောက်မှုကဘလောက်ထိလဲဆိုရင် adults လို့ခေါ်တဲ့ session ကနေ60အထိပို့အပေါ်မှာရောနောက်တကအဲ့ဒီတွေ့ရှိချက်တွေက hold even for older adults လို့ဆိုတဲ့အဲ့ပိုကြီးပိုပြီးအရွယ်ရောက်နေကြတဲ့60ကျော်အရွယ်တွေအတွက်တောင်မှဒီချက်ကပိုကောင်းနေတဲ့အချက်ကတွေ့ရတယ်လို့ဆိုထားတယ်ဒါသူတွေတည်းတည်းတွေ့ another even more recent meta analysis တဲ့နောက်ထပ်ပိုပြီးတော့အသေးစိတ်လေ့လာထားတဲ့လေ့လာမှုအရာဆိုရင် now find similar results တဲ့အဲ့ဒါအလားတူအကျိုးရလဒ်တွေကိုတခါထပ်တွေ့ပြန်နေတဲ့နော်ဒါကတော့ more reason လို့ဆိုထားတယ် more reason တိတ်မကြသေးတဲ့လုံးလုံးစဲမှာအဲအသေးစိတ်လေ့လာထားတာအသေးစိတ်လို့ဆိုရဲကဒါထပ်ပြီးတော့အဲ meta analysis လို့သုံးလိုက်ရင်ထပ်ပြီးတော့အသေးစိတ်ဖို့မရှိဘူးဒါပဲဒီထက်အသေးစိတ်လို့မရတော့ဘူးနားလားကျေးဇူးပါဗျာအဲ meta analysis ကိုဘာအဓိပ္ပာယ်ဖွင့်လဲဆိုတော့ဒီ the same subject နော်တူညီတဲ့ဒီတစ်ခုတည်းသောဟိုတခုတည်းသောသုတေသနဟောပဲအကျဉ်းကြီးတခုတည်းသောအဟိုဘာသာရပ်ပေါ့နော်တခုတည်းသောဘာသာရပ်ကိုပဲသူကအကျဉ်းကြီးဘက်ပေါင်းစုံဝန်နေပြီးတော့မှသုတေသနလှုပ်သွားတာကိုအဲ့ဒါမျိုးကို meta analysis လို့ခေါ်တယ် report သိကြတာပေါ့ဥမာ hippocampus ဒီတရားထိုင်လဲဒီလိုတိုးတက်တယ်ဟုတ်လားဆေးတော်ရင်လဲဒီလိုတိုးတက်တယ် line shot လဲဒီလိုတိုးတက်တခြင်းနားထောင်လဲအဲ့ဒါအမျိုးမျိုးပေါ့နော်အဲ့လိုမျိုးလိုက်စမ်းသပ်တယ်နားလားကျေးဇူးပါဗျာအဲ့စမ်းသပ်တဲ့ထဲမှာတခုပြောနေတာဒီအမှန်ကတော့ဒီစိတ်တွေ stress တွေထွက်ပြေးတယ်ဆိုတဲ့ကိစ္စသည်တခြင်းနားထောင်လည်းရတယ်ဟာဟာနဲ့ထိုင်ရင်လည်းရတယ်နားလားကျမဖျားအဲ့ဒါအဲ့လိုလုံးတဲ့နီးတွေက better score better လို့သူတို့မသုံးထားဘူးဒီသတိပ္ပံလုံးတဲ့ဥစ္စာက score better လို့သုံးတယ်ဘာကြောင့်လဲဆိုတော့ तू က matter စိတ်တော့စိတ်ပိုင်းဆိုင်ရာကိလေသာစိတ်တော့တွေဖယ်တာပါလို့နားလားတကယ်ပါဘာရောဟာနဲ့ရဲနေရဲနေရဲပြုတ်နေလဲအဲ့အခိုက်ပဲရှိမှာခဏနေပြန်ပူလာမယ်ပြန်ပူလာတော့အချိန်တိုင်းကြီးသွားဖြဲ့ပြီးမရှိနေတယ်မဟုတ်တော့ဘလားထိုင်ပြီးတော့ဟာဘုရားရှင်ကသွားပြီးတော့တပြီးတော့စိတ်ဖိစီးမှုတွေများလို့ပါဘုရားခွင့်လို့ပါဟာဟာဟာနဲ့ထိုင်နောက်တကအချိန်တိုင်းနဲ့ချက်ကလေးတက်ပြီးတော့တချင်းလေးနားထောင်နေပြန်လဲ24နာရီဘယ်သူမှနားမထောင်နိုင်ဘူးနားလားဟုတ်ပါရဲ့ဗျာအဲဒီတတိပ္ပံကြတော့အချိန်တိုင်းတတိကတ်ထားပြီးတော့လှုပ်သွားလို့ရတယ်အဲဒါကြောင့် तू ကအဓိကတော့ကိလေသာစိတ်တော့ဖယ်ရှားမှုပဲအဲ့ဒါကွာတယ်အဲ့ကိလေသာစိတ်တော့ကိုပဲလူကိုဒုက္ခပေးနေတယ်အဲ့ဒီကိလေသာစိတ်တော့ကဒုက္ခပေးတယ်ဟုတ်တယ်မလားဟုတ်ပါရဲ့ဗျာလူတိုင်းအလုံးတွေ့ကြုံပြီးသားပဲကိလေသာဖြစ်ပြီးရလောဘဒေါသတွေဖြစ်လာပြီဆိုလို့ရှင်ဒါမိသားစုတွေမှာလည်းသားသမီးတွေပဲဖြစ်စေမကျေနပ်တဲ့စိတ်တစ်ခုဖြစ်ပြီးဆိုရင်အဲ့ဒါအချင်းကိုနော်နှလုံးယောဂရှင်းစဲအမေမေမေဖေဖေဘာဘာဖို့သတိထောင်းဆိုရင်ပြောရင်ရနေတော့အဲငါနှလုံးနေခုံးလိုက်ရင်းနေခုံးလိုက်ဆိုတော့ဒေါင်းသွားတယ်ရှိတယ်နားလားကျမဖျား
ဒီဘူးလေးပေးတဲ့ပေးတဲ့ပေးတဲ့ငါစီပေးတဲ့ဆိုစီတောင်းတော့တယ်အဲ့ဒါအကိလေသာနှောက်ရတာကိလေသာပါလာညမကြီးပြက်တယ်နားလားဒီမှာပြန်အဲ့ဒါလေးကိုထားဖို့နော်အဲ့ဒါတိတ်မကြသေးတဲ့တွေးရှိချက်သုတ္တသုတေသနာပြုချက်ရာအဲ့ဒါပြုချက်ရာလဲဒီလိုပဲအဖြေထွက်လာပါလေတူညီတဲ့အဖြေပဲ This suggests mindfulness could play ဒါတော့ဘုန်းကြီးအကျိုက်ဆုံးပဲနော်ညီကုန်းချုပ်လေးမှာကောင်းတယ်နော်ညီကုန်းချုပ်လေးမှာ This suggests that mindfulness could play a role in helping protect our cognition as we age နော်အသက်ကြီးလာတာနဲ့အများတဲ့အဲ့ဒါငါတို့ရဲ့ဒီအာယုန်သီးတွေပေါ့မြင်အာမျက်စိမျက်စိအမြင်သီးနားကြားသီးပေါ့အဲ့ဒီအာယုန်သီးတွေကိုတဲ့ကာကွယ်ပေးဖို့အထောက်အကူပြုတဲ့နေရာမှာအရေးပါတဲ့အခန်းကနေသတိပဋ္ဌာန်တရားအလုံးလုံးနေတယ်ဆိုတာကိုအကြံပြုပါရစေတဲ့နားလားညီမဖျားအဲ့တော့ဒါတွေကအမှန်ကတနိုင်ငံလုံးသိရမှာတနိုင်ငံလုံးကိုသိရမှာအဲ့တော့ဒီမှာဘာဖြစ်လဲသတိပဋ္ဌာန်လို့ရိုးရိုးလေးပြောတာလေသတိပဋ္ဌာန်ကဘာလို့လဲဣရိယာပုတ်၄ပါးရှိတယ်ဒါဘုန်းကြီးတို့သတိပဋ္ဌာန်တို့ကြည်သင်ခဲ့ပြီဣရိယာပုတ်၄ပါးရှိတယ်အဲ့ဒီဣရိယာပုတ်၄ပါးတိုင်း၄ပါးလုံးမှာစိတ်ကပ်ဖြင့်စိတ်ကိုရှုစေတိတ်ကပ်ဖြင့်စေတိတ်ကိုရှုစေတိတ်ဆိုတော့ဝေဒနာသင်ညာသင်္ခါရ၃ခုကစေတိတ်တွေပဲနားလားမှန်ပါဗျာအဲ့ဒါအဲ့တိုင်းလို့သွားနော်ဘာအန်တယ်မှမရှိဘူးကောင်းကျိုးချမ်းသာကြီးဖြစ်မယ်ဒါထုတ်လိုက်လို့ရှိရင်ကိုခံစားချက်ကိုမသိဘူးလားတရားပါဗျာဘောရရင်ကိုသိနေအားထုတ်ပဲလေအဲ့ဒီဣရိယာပုတ်၄ပါးလုံးမှာဒါအခုတည်းပြန်ပြီးတော့မှတ်တိရိယာပုတ်၄ပါးလုံးမှာစိတ်ဖြစ်ရင်စိတ်ကိုရှုစေတသိက်ဖြစ်ရင်စေတသိက်ကိုရှုနော်စိတ်ဖြစ်ရင်စိတ်ကိုရှုဆိုတော့ဘာခန္ဓာဖွဲ့ရှုမှာစိတ်ဓာတ်နော်စိတ်ဓာတ်ဉာဏ်ဉာဏ်နဲ့ဘာခန္ဓာဖွဲ့ရှုမယ်ဗျာခန္ဓာဖွဲ့ပါမယ်ဗျာခန္ဓာဖွဲ့ရပါမယ်ဗျာစိတ်ဖြစ်ရင်စိတ်ကိုရှုလို့ပြောအခန္ဓာဖွဲ့ရှုမယ်ပြဿနာတွေတက်နေတော့ဗျာဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာပဲရပါမယ်ဗျာတကယ်လူတွေအင်တာဗျူးလုပ်နေတဲ့ခန္ဓာပါနိဗ္ဗာန်တက္ကနာတောင်မှာအောက်ပြန်မဆင်းကျင်နဲ့နော်နိဗ္ဗာန်တက္ကနာကိုပို့ထားပြီးမှဟိုဘက်လှည့်မသွားနဲ့အင်တာဗျူးလုပ်နေနိဗ္ဗာန်တက္ကနာတည်းဝင်ဖို့ရချက်လာအဲ့ဒါဣရိယာပုတ်၄ပါးမှာစိတ်ဖြစ်ရင်စိတ်ကိုရှုဘာခန္ဓာဖွဲ့ရင်မနဲ့ရှုဝိညာဉ်နဲ့ခန္ဓာပဲစိတ်ကနေပတ်သက်တာကဒီပြန်ချင်တော့ခန္ဓာမျိုးညာတဲ့ဆန်နေရှိတော့ပါမယ်ဗျာအဲဒါဒီဘုန်းကြီးရဟန်းသံဃာတွေပြောနေတဲ့စကားလားဖယားစကားကိုဘာသာပြန်ပေးနေလားဖယားစကားကိုဘာသာပြန်ပေးနေလားကဲစဉ်းစားအဲ့ဒီမှာဘာခက်တာပါလဲမပါပါပါဘာမှခက်တာမဟုတ်ဒီလောက်ကြီးရှင်းလင်းကြီးလင်းနေတာမလားတင်ပါပါတယ်ဗျာကဲအခုပြောရဲဣရိယာပုတ်၄ပါးသတိပဋ္ဌာန်တိုင်းဆိုရင်ဣရိယာပုတ်၄ပါးရှိတယ်အဲ့ဒီဣရိယာပုတ်၄ပါးမှာစိတ်ဖြစ်ရင်စိတ်ကိုရှုစေတသိက်ဖြစ်ရင်စေတသိက်ကိုရှုရုပ်တေကိုရှုဒါကဟာခုနသတိပဋ္ဌာန်၄ပါးဒီတုတ်တန်ဘက်ကပြောတာဟုတ်လားတင်ပါတင်ပါတင်ပါဗျာဒါတုတ်တန်ဘက်ကပြောတဲ့ရှုနည်းနော်တုတ်တန်ဘက်ကပြောတဲ့ရှုနည်းအဘိဓမ္မာဘက်ကလာတာကအရှုခံနော်ဒါလည်းကိုယ်ပဲသိရောတုတ်တန်ဘက်ကဗာလဲชุนีชุนีပါဗျာဘာကလာတာကပါလဲအရှုခံရှုခံပါဗျာအရှုခံပါဗျာအရှုခံကပရမတ်ထတရား၄ပါးနဲ့ပြောလို့ရှိရင်အရှုခံကဘယ်နှခုရှိလဲ၃ခုရှိတယ်နိဗ္ဗာန်ကတော့နောက်မှမျက်မှောက်ပြုရမှာလားဒါနော်ပရမတ်ထတရား၄ပါးနဲ့ပြောရင်တကယ်ဖြစ်တည်မှုအစစ်တရားအစစ်၄ပါးနဲ့ပြောရင်အရှုခံ၃ခုရှိတယ်နော်အရှုခံဒီဘယ်နှခုရှိလဲ၄ခု၄ခုရှိပါတယ်ဗျာပရမတ္ထက၄ခုတအရှုခံကနိဗ္ဗာန်ကိုသွားရှုတယ်၃ခုပဲရှိပါတယ်ဗျာ၃ခုပါဗျာအဲ့လိုသိတယ်လားအဲ့၃ခုအရှုခံဒီ၃ခုအဲ့၃ခုကအဘိဓမ္မာကလာတာနော်အဲ့ဒီအဘိဓမ္မာကလာတဲ့ဟာကိုသုတ်တန်နဲ့ပြန်ပြီးတော့နားလည်မှုလွယ်အောင်လို့ခွဲလိုက်တဲ့ခါကျတော့ခန္ဓာ၅ပါးလို့ပြောတယ်နားလားတင်ပါဗျာအဲ့ဒါကြောင့်စိတ်ဖြစ်ရင်စိတ်ကိုရှုလို့ပြောလိုက်တာကဘိဓမ္မာနိယပြောတာသုတ်တန်နိယနားလည်အောင်ပြောရင်အဲ့ဒီစိတ်ကိုဘာခန္ဓာဖွဲ့ပြီးဘာနည်းနဲ့ရှုဝိညာဉ်နဲ့ခန္ဓာဖွဲ့ပြီးတော့စိတ်နဲ့ခန္ဓာဖွဲ့ပြီးတော့ဉာဏ်ကြည့်တဲ့အတွက်ဝိညာဉ်နဲ့ခန္ဓာဖွဲ့ပြီးဆက်ရှုရပါတယ်ရှင်းလားမရှင်းစရာတော့ဟုတ်ဆိုချင်တာကဒီစိတ်ဖြစ်တာဒီဉာဏ်စီဇုံမိတ်ထိုင်နေမှဖြစ်သလားဒါ critical လောက်ရတော့နော်အယုံနဲ့ထွာတာတိုက်တယ်အေးဉာဏ်စီဇုံမိတ်ဉာဏ်စီဇုံမိတ်ထိုင်နေမှဖြစ်သလားအချိန်တိုင်းဖြစ်သလားအချိန်တိုင်းဖြစ်တာအချိန်တိုင်းဖြစ်တာပါဗျာအဲ့ဒါလို့ဆိုရင်မျက်စိစုံမိတ်ထိုင်နေမှတရားထိုင်နေဆိုတော့အယူအဆသည်မှန်နေသလားအချိန်တိုင်းမမှန်ဘူးလို့ပြောမယ်အချိန်တိုင်းမမှန်ပါဘူးအချိန်တိုင်းမမှန်ပါဘူးအချိန်တိုင်းမမှန်ဘူးဟ
နော်ထိုင်နေတဲ့ဣရိယာပုတ်ကြရင်တော့ထိုင်ရှုပေါ့နော်တင်ပါဗျာဒီဣရိယာပုတ်နဲ့ဂျုံတဲ့ကဥမာဆိုကြပါစို့ဩဆိုကြပါစို့နော်ဘာကဒေါ်မေဦးကအေးထိုင်နေတယ်ထိုင်နေတော့ဒီနေ့ငါစီပသိပဲဧည့်သည်များလာမလဲဘယ်ကိစ္စနဲ့ဧည့်သည်များလာမလဲပေါ့အဲ့ဒါဘာလို့စိတ်ဖြစ်လဲနားလားတင်ပါဗျာသူကြည့်လိုက်သူကြည့်လိုက်တရားလူကြည့်ရင်တော့တရားထိုင်နေတာတော့ဟုတ်တယ်လို့မထင်ရပေမဲ့သူစိတ်ကိုသူပြန်ရှုပ်နေတယ်နားလားတင်ပါဗျာအဲ့ဒါဘာလို့လဲတရားထိုင်တာပဲတင်ပါဗျာအဲ့ဘာခန္ဓာကိုဘာနဲ့ရှုပ်ပြီးထိုင်တာဝိညာဉ်နဲ့စိတ်ဓာတ်ရုပ်ဓာတ်နဲ့ပတ်သက်တာကိုယ်နဲ့ရုပ်ဓာတ်နဲ့မေကသစ္စာနဲ့ရှုတာအဲ့ဒါကိုပိုင်ကြဟိုဥစုကအဲ့အစဉ်လာလေးကထွက်အဲ့စိတ်ဒီအချိန်တိုင်းဖြစ်တယ်နော်တွဲလိုက်တယ်မှာတိုက်ကြလို့ဖြစ်ရင်တွဲလိုက်တယ်မှာလိုက်ရှုအလားရေချိုးကမှဖြစ်လို့ဖြစ်တဲ့စိတ်ကိုရေချိုးကမှရှုနားလားတင်ပါဗျာအဲ့ဒါကခန္ဓာနဲ့ပြောလိုက်တာနောက်တခါစေတသိက်ဖြစ်ရင်စေသိက်ရှုစေတသိက်ကြတော့သင်ညာဝေဒနာသင်ညာသင်္ခါရကိုပါသွားတင်ပါဗျာကိုပါသွားလေသုံးခုပါပါဘုရားပါပါဘုရားဝေဒနာဝေဒနာဖြစ်တော့ဝေဒနာစေသိက်ဖြစ်တော့ဘာခန္ဓာဖွဲ့ပါနဲ့ရှုဝေဒနာခန္ဓာဖွဲ့ပြီးတော့ဝေဒနာနုပဒနာနုပဒနာသတိပဋ္ဌာန်ဝိပဿနာမေကာသစ္စာနဲ့ရှုပါပါဘုရားကိုကဲဒါဒီဘာလို့ကိုခန္ဓာနဲ့ကိုညာကိုသတိနော်ကိုခန္ဓာနဲ့ကိုညာကိုသတိပဋ္ဌာန်ချိန်တာမလားဟုတ်ပါဘုရားဒီလိုနားလည်အောင်သင်ပေးမယ်ယဟန်တန်ကဟာအဲ့ဒါလိုနားလည်အောင်သင်ပေးဖို့ထားခဲ့တာကိုယ်ခန္ဓာရဲ့ကိုယ်ဉာဏ်ရဲ့သူ့တိုင်းတတပြန်ဟာလားအမှန်ပါဗျာအဲ့ဒါကြည်နေဖို့လိုတယ်အဲ့ဘသူနဲ့မှပฏิပက္ခလည်းမရှိတော့နော်အဲ့ဒါအဲ့နေအဲ့လိုကြီးအထုတော့ဘာဖြစ်တယ်ညာအဲ့ဒါလာပြောတဲ့သူရဲ့အတွေးပဲအဲ့ဒါမျိုးထိုင်ကိုမဆွေးနွေးပေးနဲ့အချိန်ကုန်တယ်နားလားအမှန်ပါကိုယ်စိတ်ဖြစ်လို့ကိုယ်စိတ်ကိုရှုခိုင်းတာကွာမသိတရားများရှိလို့လားလို့အေးအေးဒီလေးစဉ်းစားကိုစိတ်ဖြစ်လို့ကိုယ့်ကိုရှုတာကိုညာနဲ့ကိုသတိပဋ္ဌာန်ချိတ်ပြီးရှုတာကိုညာကဝိပဿနာသတိပဋ္ဌာန်ကသတိပဋ္ဌာန်တမထတမာတိညာကဝိပဿနာနားလားတမထတမသတိပဋ္ဌာန်ကဘာရောသတိမာသတိပဋ္ဌာန်သတိပဋ္ဌာန်ကတမာတိတမာတိအေးသတိပဋ္ဌာန်လို့ပြောလို့ရှိရင်ဘာရောသတိပဋ္ဌာန်လို့ပြောလို့ရှိရင်တမာတမာတိတမာသတိဘာလဲတမာသတိမဲ့ခင်ရှင်းပါလေရမို့သူကတမာတိမဲ့ခင်သို့တော့အရှုခံတွေကခန္ဓာ၅ပါးဖြစ်တဲ့အတွက်ဝိပဿနာပါလို့ဘုန်းကြီးတို့ကသတိပဋ္ဌာန်အခြေခံသောဝိပဿနာလို့ပြောမှပြည့်စုံနားလားတမာပါဘုရားအဲ့တော့မှခွဲလိုက်တော့ဘာရောကိုညာအခုမြန်မာလိုပြောတော့ကိုခန္ဓာရဲ့ကိုညာရဲ့ကိုအတိရဲ့ကိုသတိရဲ့ကိုခန္ဓာရဲ့ကိုညာရဲ့ကိုသတိပဋ္ဌာန်ရဲ့ကိုခန္ဓာဆိုတာကအရှုခံကိုဉာဏ်ကဝိပဿနာကိုသတိပဋ္ဌာန်ကတမာတိတမထနားလားကိုဉာဏ်ကဝိပဿနာကိုသတိပဋ္ဌာန်ကတမထအဲ့တော့တမထနဲ့ဝိပဿနာတို့ပြည့်နေဘူးလားတွဲနေတယ်တွဲနေတယ်ဖြစ်လို့ဒီလိုအဲ့လိုသဘောပေါက်ချင်းရှင်းနေရမယ်အဲ့ဆိုဘယ်စရာလို့စီသွားနားထောင်ထောင်ဒီတိုင်းဟုတ်ရင်ဟုတ်မဟုတ်ရင်သူဟောတာသူတရားပဲကိုကတော့ကိုယ့်ကိုဘုရားစကားနဲ့ကိုယ့်တီကိုယ့်ကိုသွားလို့မရဘူးလားရပါပြီ။အဲ့တော့သုဒ္ဓတာဘုန်းကြီးတို့သင်ခဲ့ပြီကဒီကိုယ်တော်ရဲ့ဗာဒိလျှောက်ဟောနေမှလည်းမသိဘူးကွာသတိပဋ္ဌာန်လည်းမပါဘူးဝိပဿနာလည်းမပါဘူးဆိုရင်ကိုယ့်အကိုအဲ့ဒါတွေလိုက်ရှု။ဟုတ်လား။အဲ့ပေါ်လာတဲ့စိတ်တွေလိုက်ရှု။တက်လား။ရပါပြီ။အဲ့ပေါ်လာတဲ့စိတ်တွေလိုက်ရှုဆိုတော့ကျအာကုသို့ဖြစ်မလား။ကိုယ့်ရှုကကိုယ့်ရှုကနဲ့ကိုယ့်သတိပဋ္ဌာန်ကိုယ့်ဉာဏ်နဲ့ပြီးပြီလား။ကိုယ်ရှုခွင့်နဲ့ကိုယ်ရဲ့သတိပဋ္ဌာန်ကိုပြန်ပြီးပါတယ်ဗျာအဲ့တော့ခုနကကိုရောရက်ဘာတွေဟောမှမသိဘူးကွာဆိုတော့စိတ်လာလဲရှုထလိုက်တော့သူအိဋ္ဌဆက်ဘဝနဲ့ဏီကုန်းချုပ်သွားဘူးလားချုပ်ပါတယ်ဗျာချုပ်ပါတယ်ဆိုတာအဲ့ဒါလို့မရှုလို့မေးပြီးတော့မျောနေတော့ဘာလဲကွာမြန်မြန်ပြီးမယ်ဒီအလှဒီမင်္ဂလာဆောင်ဒီရေစက်ချအခါမြန်မြန်ပြီးမှဘာတွေပါမှလည်းမသိဘူးဆိုတော့အဲ့ဒီမှာမျောနေလို့ရှိရင်ခုနကိလေသာတွေပြန်တက်လာတယ်ကိလေသာကြီးတွေကပြန်တက်လာနားလားတင်ပါဗျာအားဖြင့်ဖြစ်တဲ့စိတ်ကိုဖြစ်စိတ်စိတ်ဖြစ်ရင်စိတ်ကိုကိုယ်စဝိညာဉ်နဲ့ခန္ဓာဖွဲ့စိတ်တဏှုပဒနာနဲ့ရှုစေတသိက်တွေဖြစ်တယ်ဆိုတာကဝေဒနာစေတသိက်ဖြစ်ရင်ဝေဒနာခန္ဓာဖွဲ့ဝေဒနာခန္ဓာဖွဲ့ဝေဒနာဥပဒနာဖြစ်ရင်ဥပဒနာအခြေခံနဲ့တည်းတင်ညာစေတသိက်ဖြစ်ရင်တင်ညာခန္ဓာဖွဲ့တင်ညာခန္ဓာဖွဲ့တင်ခါရခန္ဓာဖွဲ့ဓမ္မဥပဒနာအခြေခံနဲ့ဥပဒနာအခြေခံနဲ့ရှုအောင်တင်ညာစေတသိက်တင်ညာစေတသိက်နော်တင်ညာခန္ဓာတင်ညာခန္ဓာဖွဲ့ပါဗျာဗျာဒါပေမဲ့အဲဟိုကမလေးလာသားငါမနေရမှတ်ထားတယ်လေအဲ့ဆမှတ်ထားလက်ကစားမှတ်ထားတယ်ဆိုတော့တင်ညာခန္ဓာအဲ့မှတ်ထားတယ်မှတ်ထားတယ်လေပေါ်လာတယ်မလုံးမတင်ညာခန္ဓာဖွဲ့ပါဗျာတင်ညာခန္ဓာတင်ညာနောက်မှမှတ်တာစာအုပ်ထဲမှတ်တာနောက်မှကြည့်ကိုအုံးနောက်ထဲမှတ်တယ်ဟာအရင်ရှုတင်ပါဗျာစာအုပ်ထဲဟာအရင်ကြည့်သလားအုံးနောက်ထဲမှတ်ပေါ်လာတာအရင်ရှုကြလားမသိဘူးအုံးနောက်ဟာဒါဖုန်းထဲမှာမှတ်ထားတယ်ဟဲ့မနေ့တော့ငါဘယ်နေ့ဖြစ်ငါဘယ်အစည်းအဝေးတက်ရအောင်မှာနေတယ်
ဖုံးမှတ်ထားတာပြန်ဟမ်ဖုံးလို့မတွေ့တော့အဲမှတ်ထားတာတွေကအများကြီးအဲ့မှတ်တယ်မှတ်တယ်မှတ်တယ်လို့ပေါ်လာတိုင်းဘာခဏဟုတ်ဘာဘာဖွဲ့ပြီးတော့ရှူဟိုဟာဘာစိတ်ကိုဘာခဏဖွဲ့ပြီးတော့တင်ရခန္ဓာနဲ့ရှူရပါမယ်ခင်ဗျာတင်ရခန္ဓာကိုတင်ရဟိုတင်ညာစေတသိက်ကိုတင်ညာစေတသိက်ကိုဘာခဏဖွဲ့ပြီးတော့ဓမ္မလူကျန်တဲ့ကျန်တဲ့ကျန်တဲ့လောဘတွေဒေါသတွေအိတ်သားတွေမစ္စရိယာတွေမာနတွေအဲ့ဒါတွေလာရင်တော့ဗါတော့သင်္ခါရခန္ဓာဖွဲ့သင်္ခါရခန္ဓာဖွဲ့ဝိသမနုပါဒနာမာနုပါဒနာသာနေရှိပါပါမယ်ခင်ဗျာဝိပဿနာမတ္တသာနေရှုအဲ့ဒီတိုင်းနေရင်ဘာဖြစ်လဲဆေးတောက်နေတာပဲနော်ဆေးတောက်နေတာပဲသူ့ရဲ့ဒီဆေးကိုတောက်တော့ဘယ်သွားမလဲဒုက္ခနော်ဝေဒနာဒုက္ခခံစားမှုဝေဒနာတွေအကုန်ချုပ်ရသွားမယ်အဲ့တော့ခဏဘုန်းကြီးခဏနဲ့ပြောတယ်စီကြိုလောက်သွေးတို့လောက်ကတော့ပြင်းအောင်ပြင်းသေးတယ်။ဒီကဒုက္ခအကုန်ချုပ်တဲ့နေရာသွားတဲ့လမ်းကျော်ကြီးမို့လား။မှန်ပါတယ်ခင်ဗျာ။ဟာ?ဘုန်းသွားတဲ့လမ်းကျော်ကြီးသွားနေတဲ့သူကခဏပြင်းမနာလောက်ရမဲသိန်းလောက်ပျော်ဝယ်လောက်ကတော့ပြင်းအောင်ပြင်းသေးနားလား။မှန်တယ်မှန်တယ်ခင်ဗျာ။အဲ့လိုရှိတယ်နော်အဲ့တော့ဘုန်းကြီးတို့ဒီ hair wax နေပြီးတော့ရန်ကုန်လေစင်စီးတယ်ထားပါတော့နော်ကိုသွားမှာရန်ကုန်မြို့တော်ရုပ်သွားမှာဟိုပကံလောက်ပကလောက်မန္တလေးလောက်လှည့်ပြီးခီးတယ်မပြည့်လို့ဝင်နေရတော့ပြည့်အောင်ပြင်းသေးတယ်တလားဒီမှာပြန်အခုလည်းအဲ့လိုပဲเนาะအချင်းနေရကိုမက်ကမပြည့်စုံသေးလို့မဟုတ်နတ်ပြည့်လှည့်အမ်မြမပြည့်လှည့်ကိုမက်ညီကိုမက်ကမပြည့်စုံသေးလို့လှည့်နေတော့ပြည့်အောင်ပြင်းသေးတယ်ကိုသွားမှာပဲတော့ဒုက္ခကုံဆုံးရသွားချိုးရတော့ဆိုးရအဲ့တော့ဒုက္ခအဲ့စီဂျိုတို့သွေးတို့တို့ခုပြောနေတာတွေကဘာအယ်ဇိုင်းမာတို့ဒီမန်ရှာတို့ပြောနေတာတွေကနာမည်ပညာခွဲနေတာသူတို့ဘာဒုက္ခပဲနားလားဒုက္ခပညာမှာဟုတ်ပါဗျာအဲ့တော့သိပ္ပံကတွေ့လာတာတော့ဒါဂျေဇုတင်ရတာပေါ့သိပ္ပံကတွေ့လာတော့ဂျေဇုတင်ရတာပေါ့ဒါပေမဲ့ကိုယ့်ဘက်ကတရားကြတော့အဲ့ဒီလောက်လေးတွေကတော့ပြည့်တုံပြင်းသေးတယ်အဲ့ဒီဒုက္ခတွေအကုန်လုံးကုန်နေနေရသွားမှာနားလားဒီမှာဒီမှာအဲ့တော့ဒီဒုက္ခတွေမင်းတို့ဒုက္ခကုန်ရံသွားတဲ့လမ်းကြောင်းကဒီဟာတွေဒီဟာတွေကတော့ဒီလိုသက်သာနေတယ်လို့သိပ္ပံကပြောပေးတာတော့အတက်စရာတစ်ခုပေါ့နားလားမှန်ပါတယ်။အဲ့တော့အတက်ရွယ်ကြီးရင်လာတာနဲ့မြတ်ပါဖြစ်လေဒီသတိပဋ္ဌာန်အတက်ရွယ်ကြီးရင်လာတာနဲ့မြတ်ကိုယ့်ရဲ့ဒီမြင်အာယုံအကြအာယုံတွေကိုကာကွယ်ပြင့်အတွက်အထောက်အကူဖြစ်စေဖို့သတိပဋ္ဌာန်သည်အရေးပါတဲ့အခန်းကဏ္ဍတွေအလုံးလုံးနေတယ်ဆိုတာကိုဆန္ဒပြုပြရစေအကြံပြုပြရစေတဲ့ maybe more တဲ့เนาะပို့တော်ပို့သွားနိုင်ပါတယ်တဲ့ so then those vessels those vessels who are so fond of doing it ဒါဟိုညံစမ်းပဟေရီတွေလုံနေတာထက်တော့သတိပဋ္ဌာန်အားထုတ်တာကပို့နိုင်ပါသေးတယ်ကဲเนาะအဲ့တော့ညံစမ်းသွားလှုပ်တာတကယ်ပြန်နိုင်တယ်ဟိုလက်ဒီလက်နေတာညံစမ်းဘာသာတကလေးတွေပဲဆော့တာအဲ့ဒါအဲ့ကောလာစမ်းกว่าဟေးအောင်မြဲငါတကယ်ချင်းမှာกว่าဆိုပြဿနာချက်တိတ်နေနော်အဲ့တော့သတိပဋ္ဌာန်တရားထုတ်တော့ပို့ပြီးတော့လေးနေမှုတည်ငြိမ်မှုတွေရမပို့ဘူးလားပို့ပါတယ်ခင်ဗျာအဲ့ဒါလကားမုံနော် maybe more so တဲ့အဲ့ထက်ပို့နိုင်ပါတယ်တဲ့ so then those vessels who are so fond of doing this the any bell ဉာဏ်စမ်းပေတွေလောက်ရတာကိုနှစ်သက်သဘောကျနေတဲ့ဉာဏ်စမ်းလုံနေတဲ့သူတွေထက်ကိုသတိပဋ္ဌာန်တရားထုတ်ချက်ပို့ပါတယ်ဆိုတော့ဒါသူအပြောတိုင်းဆိုရင်တော့သတိပဋ္ဌာန်ပဲအားထုတ်ကြပါလို့တရားမလို့နောက်နိုင်ငံတွေမှာဇာဝဉ္ကြီးတွေဟာစဉ်ညွတ်နေမှာပါလားသတိပဋ္ဌာန်တရားလေးလည်းအားထုတ်ပေးပါ mindfulness လည်းအားထုတ်ပေးပါအောင်လို့ထည့်ရေးပေးရပြီတဲ့ခုခေတ်ကြီးမှာနားလားအဲ့ဒါကဇာဝဉ္ကြီးဒေါက်တာဂျွန်ကပစင်းရဲ့တပည့်တွေဂျွန်ကပစင်းရဲ့တပည့်တွေကအကုန်အဲ့လိုဖြစ်သွားပြီအဲ့ဒါနောက်ဆုံးဟောဖြစ်ရင်လည်းစီဂျိုသမားလေးလည်းတရားလေးအားထုတ်နော် meditation လေးလုပ် mindfulness လေးလုပ်နားလားအဲ့လိုပြောနေအဲ့ပြောတဲ့ဆရာဝန်ကသူတို့ကိုယ်တိုင်လည်းထွင်းထားပြီးသားရှောက်လုံနေတာထက်သတိပဋ္ဌာန်အထုတ်ခြင်းသည်ဒီပါတဲ့ခန္ဓာမှာရှိတယ်ဆိုတော့ကြံပြုပြစေတဲ့ကဲသိပ္ပံနည်းပညာရဲ့ဒီလောက်မှာပဲဘုန်းကြီးတို့ဒီမှာနားပါပြီနော်ပါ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 ဒီနေ့သူတွေတနက်တွေ့တာတွေကိုချပြတော့ကြတော့ပြည့်စုံသွားပြီဟုတ်တော့မလားမှန်ပါပါမှန်ပါအဲ့ဘုန်းကြီးစိတ်မကောနာအခုဒီအမေရင်တို့အမေဆန်းတို့အမေတွေအရွယ်တဲ့မှာဒါတွေရှိလိမ့်မယ်တကယ်ရင်းနေတယ်မှာတချို့ဆိုဒီမန်ရှာဖြစ်တာတွေအဇိုင်းမာဖြစ်တာတွေပေါ့နော်ဒါမဲ့ခက်တာဟာကိုနားမလဲဘူးနားလည်းမလဲဘူးလက်လည်းခံမှာမဟုတ်ဘူးအဲ့တော့သူတို့ဒီတရားတကယ်ဟာတရားကိုအားထုတ်ရမယ့်အချိန်ကိုရောက်ကိုရောက်နေအဲ့ဒီသူဖြစ်နေတဲ့ပြဿနာလေဒီတရားစီးနေတဲ့ဦးလားပြပါတယ်ခင်ဗျာ
နေတာဒါပေမဲ့သူတို့မှာဘုသူဓာရီကဝေးတဲ့ခါကျတော့သွားပြောသူနားလဲခြင်းမနားလဲလက်ခံခြင်းမလက်ခံမအဲ့လိုပြဿနာတွေနေဆိုစိတ်မကောင်းတာဘုန်းကြီးအဲ့ဒါပဲဟုတ်လားဒီမှာပါတယ်အဲဒါကြောင့်မို့ဟုတ်ကဲ့ဒီကအခြေခံဖို့လိုတာပေါ့ဘုန်းကြီးတို့ဒီအုပ်စုတောင်းဖို့လိုတယ်တနည်းတနည်းမှာအုပ်စုတောင်းလာလို့ရှင်လေသူဟုတ်မဟုတ်အုပ်စုတောင်းလာလို့လက်ခံနိုင်ရှိတယ်နားလားဟုတ်ပါပဲဖေအခုကဘုန်းကြီးကဒီအုပ်စုထဲမှာဒီအုပ်စုကတယောက်စီကအည်သွင်းနေဒီထဲကိုဆွဲသွင်းလိုက်ပြီဆိုလို့ရှိရင်အဲ့လာပြီးတော့ရှောက်လို့ရင်ဒီထဲကရှိပြီးသားလေးပါအဲ့သူစီရတက်တွေကူလာမှာဆိုလို့ကအုပ်စုလေးကိုကြာတတိုင်းခံမွေးတာဆက်လာကိုယ်ကတော့မမသာသာရှိပါစေနားလားတင်ပါပါမှန်ပါအဲ့တော့ဟုတ်ပါဘူးတရားတိုင်နေဆိုမျက်စိလုံးမိတ်ထိုင်နေသလားဣရိယာပုတ်၄ပါးလုံးမှာပေါ်သမျှစိတ်ပေါ်သမျှစိတ်သိပ်ပေါ်သမျှယုတ်ကိုရှုရမှာလားဣရိယာပုတ်ပေါ်သမျှစိတ်သိပ်ယုတ်ကိုရှုရမှာပါဗျာစိတ်သိပ်တွေပြောတာတာဗောနော်ဒီလိုလေးထိုင်နေနေပဲနောက်ကြောလေးကရာလာပြီဆိုရင်အဲ့ဒါဘာဖြစ်တာတော့ယုတ်ဖောက်ပြန်လာယုတ်ဖောက်ပြန်တာဗျာအဲ့ရနိကောလေးကညာလာပြီဆိုရင်ဘာဖြစ်လဲယုတ်ဖောက်ပြန်လာတယ်အဲ့တော့အဲ့လာသန်းဟိုကမလေးငါနောက်ကျောကုတ်ပေးသန်းလို့မခိုင်းခင်ကိုဖောက်ပြန်လာကွာကိုယေရှုကြားလားခန္ဓာကိုယ်ရှင်ပါဗျာရှုပြီးမှအဲ့လာကုတ်ပေးတဲ့ကလေးကိုလည်းပြောပြအဲ့ဒါယုတ်ဖောက်ပြန်နေခေါ်တယ်ဒီမှာပါဗျာအဲ့ဒါလို့ရလာရင်ရတဲ့ဟာဖောက်ပြန်လာတာညောင်းလာရင်ညောင်းတဲ့ဟာဖောက်ပြန်လာတာအဲ့ဖောက်ပြန်တာမှမအောက်ကခံစားမှုဖြစ်သွားရင်ခံစားတဲ့ဝေဒနာကိုရှုနာဒီမှာလေးရပြီးပျောက်သွားတာကတော့ဒါအများကြီးပဲလေရပြီးပျောက်သွားလိုက်ညောင်းပြီးပျောက်သွားလိုက်ဒါတွေရှိတယ်အဲ့ရတွေကဘာလို့ရုပ်ဖောက်ပြန်လာရုပ်ဖောက်ပြန်တဲ့ရုပ်အနေစားတွေပဲအဲ့ရုပ်အနေစားတွေပဲအဲ့ဒါကြတော့ဘာခန္ဓာဘာခန္ဓာဖွဲ့မလဲအာရုပ်ပဲယုကခန္ဓာပဲရပါယုကခန္ဓာပဲရပါတယ်။အာရနိပတ္တနာအာရနိပတ္တနာခန္ဓာဝိပဿနာမေကသစ္စာနဲ့ရှုရမှာ။အဲ့တော့ဘယ်ဣရိယာပုမဆိုအဲ့ဒီစိတ်စေသိယုတ်နော်စိတ်စေသိပရမတ္ထတရား၄ပါးတည်းက၃ပါးအဲ့၃ပါးကခန္ဓာ၅ပါးပြောင်းပြောင်းပြီးတော့မှဘယ်ဣရိယာပုနဲ့ရက်နေနေထိုင်နေနေသွားနေနေလျှောက်နေနေရှုရင်အဲ့ဒါတရားထိုင်တာပဲအချိန်တိုင်းလုပ်လို့ရတယ်နော်။ဒီမှာပါအဲ့တော့အနည်းဆုံးမှရှိတဲ့အကိုဗမာပြည်မှာမလုံနိုင်ကြတာကတိပုံနေမှားနေလို့ပဲအဲ့ဒါအတွက်ဘုန်းကြီးစိတ်မကောင်းဘူးဒါကြောင့်မလို့ဒီအုပ်စုကိုဘုန်းကြီးအိမ်မှာပဲလှုပ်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 တောက်လျှောက်ထွေးလာတော့အခုအလေးထားတွေရလာကုန်တာနော်ခြေလန်လေးနဲ့လေကားတဲ့လေတက်ပြီးဆိုတော့ထီတီထီတီထီတီနဲ့တက်တော့အဲ့ဒါသတိရကပ်ပါလားနားလားကျမကျမအဲအိမ်မတက်ရင်လည်းပဲတရားထိုင်တာပါတခါလည်းပါသွားတယ်အဲ့ဘယ်နဲ့ရောက်ရောက်ကိုကိုရောက်တဲ့နေရာမှာအဲ့ဒီအတိလေးတတိလေးကအမျက်ကတာတရားထိုင်တာပါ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 လာတော့ဒါအားလုံးဒါကျမ်းမှာချမ်းသာရေးအတွက်ဖြစ်တာပဲเนาะအဲ့ဒါကြောင့်မို့ walking meditation ကျတော့ပို့တော်မှာကျမ်းမှာရေးတွေကောင်း weight တွေလည်းကြเนาะအစားလေးပဲ short လောဘလေးပေါ်လာရင်ကျော်ပါလိမ့်ကောင်းပါလိမ့်ကျော်လာစัจချင်းနဲ့စိတ်ကလေးပေါ်လာလိမ့်မယ်ဒါလေးငါစောင်းမှပေါ်လာတိုင်းပေါ်လာတိုင်းဒါလောဘလေးငါရှုမှာပဲခန္ဓာဖွဲ့ရှုကြလားဒီမှာဖြစ်တယ်လို့ဣရိယာပုလေးပါလုံးမှာပရမတ္ထတရား၄ပါးတည်းက၃ပါးကိုခန္ဓာပေါ်တဲ့အတိုင်းခန္ဓာဖွဲ့ရဖွဲ့ရရှုသွားရင်အဲ့ဒါကိုယ့်အတွက်ကျမချမ်းသာတဲ့ကိစ္စဖြစ်ပါမယ် mindfulness ကကိုယ့်အတွက်ကိုယ့်ရဲ့အာယုန်ဒီတွေပေါ့အမြင်အာယုန်ကြားအာယုန်တွေပိုရေးပိုရေးကောင်းအသက်ကြီးလာနိုင်မြတ်ပိုကောင်းအောင်ထောက်ကူပေးပါလိမ့်မယ်ဆိုတာသိပ္ပံနိကြာနဲ့ဗုဒ္ဓသိပ္ပံနဲ့ခေတ္တသိပ္ပံတွဲပြောရင်းနဲ့ပဲဒီမှာညီုံချုပ်ပါရင်နော်မာမာဘုရားတာတိပါဘုရားတာတိပါဘုရားကဲဘုန်းကြီးပြောတဲ့ဟာမရှင်းတယ်များပါလားမပါပါဘူးရှင်းရှင်းရှင်းကြီးပဲအဲ့ရှင်းနေတာကြီးကိုသူ့ဘက်သူတောင်းတွေးမြောက်တွေးတွေးပြီးတော့ဟိုမလောက်တာတော့အဲ့ဒါသူ့ကိစ္စဖြစ်သွားပြီနော်ကိုယ့်ကိစ္စမဟုတ်ဘူးမှန်ပါတယ်မှန်ပါတယ်ရှင်းနားလဲဘူးလို့တချို့ကြတော့ဟိုဒီအုပ်စုတွေကအဲ့လိုလောက်လာတယ်လောက်နေတဲ့ခါကျတော့တချို့ကကိုယ်နဲ့ရွယ်တွေကပညာဆန်းကျင်ဆက်မဲ့ဆိုကြပါဆိုရင်နင်တို့ကသိပ္ပံနီးကြတွေပါလေအမေရင်ပြောလို့ပဲအင်းငါတို့ကကြိုက်လို့အထုတ်တာဆိုပြီးရောနားအေးရောမေးစရာကိုပြီးရောဒီလိုကြိုက်လို့အထုတ်အဲ့ဟုတ်တယ်ဟုတ်တယ်လေကြိုက်လို့အထုတ်တာပဲဟုတ်တယ်မလားဟုတ်ပါပြီအဲ့လိုလေးပဲအထုတ်ကြပါကဲတော်ပြီတော်ပြီဒါဆက်မရှိဘူးသာတုသာတုသာတုပါဘုရားခန္ဓာစီစဉ်ရှင်းဆက်လိုက်ပါမယ်ဗျာအခန္ဓာစီစဉ်ခုနှစ်ရာဆရာတော်ဖျားရေးဆက်တည်ကုန်းထားသောရှင်းလုံးပွဲလင်ကအားတပည့်သားသမီးများမှရွတ်ပတ်ပူဇော်ကြခြင်းစီစဉ်ဖြစ်ပါတယ်ဗျာအန်ဒီတော်ဂျူဂျူတန်းနဲ့မတ်ဆန်ဆန်တီနာမည်စီရင်ပေးထားပါတယ်ဗျာအန်ဒီဂျူရင်ပူဇော်ပေးပါရှင်ဟုတ်ပါပြီဟုတ်ပါပြီသမီးဆရာတော်ဖျားတပည့်တော်ပူဇော်ပါမယ်ဗျာဟုတ်ပါဗျာတော့ကြာယုံဖြင့်ခွဲတင်ပါသည်
Patame zoga yukuwa lami. Tatame zoga macha zevi. Kalebwa mocha jubimi. Le zonga gu zanaka hu kodi. Kiliya boa mocha lami. Kanab chikai shulai badi. Nebambe mezo trabavi. Tanya buah, tak jumpimu. Rezong aku, jenaka aku kodi. Kili ya buah, baca lam. Tanah kika, sulai pati. Nipa, so, tak pari. Amin. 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 Amin.